ဟန်မြို့နယ်လွန်ညစံပြကျေးရွာကြောက်တောင်ကနေချင်းလင်းမြန်ကုမ္ပဏီကကြောက်ထုတ်နေမှုရဆိုင်ပေးဖို့ဒေသခံတွေကတောင်းဆိုနေပါတယ်ဒီသတင်းပြည်စုံကိုတော့ကိုအားကားကတင်ဆက်ထားပါတယ်ခင်ဗျာချင်းလင်းမြန်ကုမ္ပဏီကထုတ်ယူနေတဲ့ကြောက်ထုတ်လုပ်တဲ့စီမံကိန်းကြောင့်ဒေသခံတွေရဲ့ကျန်းမာရေးစာဝတ်နေရေးလေယာဉ်လုပ်ငန်းတွေအပြင်တဘာဝပတ်ဝန်းကျင်ကိုပါထိခိုက်လာတဲ့အတွက်ကြောက်ထုတ်လုပ်ငန်းကိုအပြီးရဆိုင်ပေးဖို့ဒေသခံတွေကတောင်းဆိုနေတာပါဒီစီမံကိန်းဟာပွင့်လင်းမြတ်တာမှုမရှိဘူးလို့မီလာလီယနီကချီလင်းမြန်ကုမ္ပဏီနဲ့ဒေသခံတွေတွေ့ဆုံပွဲမှာဒေသခံတွေကပြောဆိုကြပါတယ်။ကိုလာပိုင်း2019မှာသူတို့တွေဘုံကြီးတွေနဲ့ပေါ့နော်ဆရာတော်တွေနဲ့သူတို့ဘာသာသူတို့လက်မှတ်ထိုးတယ်နော်ဒီရွာသားတွေကတော့တယောက်မှမပါပါဘူး။ပါခဲ့ရင်တောင်မှဈေးပဲလေအချို့ရင်မူဟောင်းပါကောင်းပါနိုင်တယ်။ကျန်တဲ့လူကြတော့တယောက်မှမပါဘူး။အားကြောင့်မလို့ရချင်းအားဖြင့်ကျမတို့ကဘာမှလည်းမသိရဘူးလေမဟုတ်လားအဲ့ဒါကြောင့်မို့ပွေလင်းမြင်တာမှုမရှိတဲ့အတွက်ကြောင့်ကျမတို့လည်းကန့်ကွက်တယ်ကန့်ကွက်စာတင်တော့လည်းကြားလာတာမရှိပါဘူးအခုကြောက်ထုတ်လုပ်ငန်းဟာဒေသခံဆရာတော်တွေရဲ့ခွင့်ပြုချက်နဲ့လှုပ်ဆောင်နေတာဖြစ်တယ်လို့ကုမ္ပဏီဥက္ကဋ္ဌကဆိုပါတယ်ကျွန်တော်နောက်ထပ်အဲ့ဒါကြောက်မှန်းကိုစမ်းရတယ်ဟိုဘာပေါ်မှာဒီဟိုဆရာတော်တွေအားလုံးကသူတို့ခုမပြည့်တယ်လို့တော့ပါဘူးနော်သူတို့ခုပြည့်တယ်လို့တော့ပါဘူးဒါမှလည်းဘုရားတို့ကဟိုဘုမားကဟိုဘာကျွန်တော်မပြောပါဘူးလွန်ညတောင်ကိုအနီးဝင်းကျင်ကလွန်ညတရဦးမိုက်အောင်အိန္ဒုမြပြေကမို့ဘူခနှင်းတို့စတဲ့ကြေးရော်တွေကအမိတခဲပြူနေရပါတယ်ဒီစီမံကိန်းနဲ့ပတ်သက်ပြီးကရင်လူမှုဖွဲ့စည်းတွေကလည်း2019ကုန်ပိုင်းလောက်ကကန့်ကွက်ထားကြပါတယ်ကြောက်တောင်နဲ့ပတ်သက်လာတော့ဟိုရွာပေါင်း၈ရွာပေါ့နော်ရွာပေါင်း၈ရွာဟိုနဲ့ကန့်ကွက်သူဒီကြောက်ထုတ်လို့တာ哦เนาะဒီလမ်းပြင်တာတော့မဟုတ်ဘူးပေါ့နော်အဆက်လမ်းပြင်တာတော့မဟုတ်ဘူးဒီကြောက်ထုတ်လို့တာကိုကန့်ကွက်တာကလူပေါင်း900ကျော်ရှိတယ်အိန္ဒုကော့ဂရိတ်လမ်းစီမံကိန်းကိုဆောင်ရွက်နေတဲ့တရုတ်ကုမ္ပဏီ CRBC အတွက်လွန်ညကြောက်တောင်ကောင်းနေချင်းလင်းမြိုင်ကုမ္ပဏီက3နှစ်တတက်နဲ့တစ်နှစ်ကိုကြောက်ချင်း3,000ထုတ်လုပ်သွားမယ်လို့သိရပါတယ်ကျွန်တော်အာကပါ